ဒီကြောင်းသားကောင်းဆောင်ကြောင့်ကိုယ်နဲ့တကွာတော့ကြောင်းသားတွေကျန်ရှိနေတဲ့ကျွန်တော်တို့ဖွဲ့ချက်ကနေပြောတယ်ကျန်ရှိနေတယ်ဒီအတွက်နှစ်သက်မှာပျော်ရွှင်မှုအားလုံးပျော်ရွှင်နိုင်မှုပဲသတို့တွေမရှိမရှိမဖြစ်လိုရတယ်သတို့တွေပါမှသာလေကျွန်တော်တို့နှစ်သက်မှာတကယ်ချွေချွေလန်းလန်းနဲ့ချမ်းချမ်းမြေမြေပျော်ရွှင်နိုင်မှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့နှစ်သက်မှာပျော်ရွှင်နိုင်မှုဆိုလ